အဲ့တို့လိုအပ်နေတဲ့အဲ့တို့အပြောင်းမှုတော့ကျန်နေတဲ့ဟာလေးဒီအားလုံးပဲပြောင်းပြီးသွားတဲ့နောက်မှာတော့ကျွန်တော်ရဲ့ဂိမ်းနံပါတ် 2ဝင်းစင်လေးဟာပြန်လည်ပြီးတော့စတင်လာခဲ့ပြီဖြစ်ပါတယ်။ဟုတ်ပါတယ်။ကျွန်တော်တို့ဒါဂျီရှုနေရဲ့ညီကိုရင်းနဲ့လေးနည်းနည်းလေးကျွန်တော်စိတ်ဝင်စားပြီးသွားလို့ရှိရင်လေးအားလုံးပဲကျွန်တော်တောင်းပါမယ်။ကုလားတယ်ရောကျွန်တော်နဲ့အတူတူပဲကျွန်တော်လ
ပြန်ပြီးယူထားတယ် MLB မှာလည်းကျွန်တော် Festival Black ပါလာတယ် Feminines နဲ့တော့ပြန်တွဲထားတယ်ဗျာ Brigade ကပြီးတော့ကျွန်တော်တစ်ဖက်မှာ Jordy Kane ရဲ့ Rotation တခုတော့ KDX နေနဲ့လာရောက်နောက်ချိန်မှာ Oh MB1 Oh ho Try out the TV MLB Flick ပြန်ရှောင်ပြီးတော့ပဲနောက်ကိုခုံသွားပြီဗျာ YF နေ YF နေနဲ့တော့ပြန်ခံနေရတယ်လို့ပဲပြောရမှာပဲဗျာနော်ရှေ့ Game မှာတော့ဒါသူနေနဲ့ဗောနော် Phobias နဲ့တီးခဲ့တယ်ဒီပွဲမှာတော့သူ Phobias နဲ့ပြန်တော့အတီးခံနေရတယ်ဗျာနော်အဲ့တော့အားလီမာနေမယ် recall ရတော့ပြန်ပြီးထောက်လိုက်ဒါပေမဲ့ဒီ 4BS ဆိုတဲ့ Aurora ဆိုတဲ့တွဲလုံးတစ်ခုကိုဒီဘက်မှာ Medicine နဲ့ပြန်ပြီးဖြည့်ရှင်းမှာက Zap တွေ Medita တွေ ZTS Signature Hero တို့ကောင်နဲ့ပြန်ပြီးရှင်းမြအားလီမာဖြည့်ဆင်းမဲ့ Aurora နေတော့ Justin Z ကိုကြော်ပြီးတော့ဗောနော် Christian မို့ဆိုတော့မလွယ်ဘူးဗျာနော်ဟုတ်တယ် Nice round ချရတဲ့အချိန်ဒီမှာတစ်ဖက်က Medita ရှိနေရဆိုတော့ Rotation ဘိုင်းဒီမှာတော့ Medicine တော်တော်လေးအားသာရာအမှန်ပဲဗောနော်အော်ဒီတိုင်းဆိုရင်တော့ Aurora နေနဲ့ကျွန်တော် River Control မရဘူးဆိုလို့ရှိရင် Nolan မှာနေတိုင်ဖက်လာနိုင်နေဗျာဆိုတော့ Justin ကိုကြော်ပြီးတော့ထောက်တော့ခံနေရတယ်ဖက်မှာ City Backup ဒါလို့ကန်နေတော့ပြန်ပြီးတော့ရောက်ရှိလို့လာတယ်ဗျ KX Light ကြီးဘူးကိုကျိုးလိုက်မယ်အရင်ကြီးတော့ချွန်သွားလို့တော့မကြောက်ဘူးပေါ့နော်တော့ damage ထွက်တာတော့မှန်နေဆိုပေမဲ့တစ်ဖက်မှာပြန်ပြီးတော့ Mighty City နဲ့ရထားတဲ့ Jungle လဲ Roger ဆိုတော့အားလေးအပတ်တာတာသွားမယ်ကျော်ဒီ Roger တော့ကိုယ်ခွင့်နဲ့ရသွားမယ်ဆိုတော့ Falcon နဲ့အနေနဲ့ပြန်တိုက်ပတ်သွားနိုင်နေတယ် Shatter ထပ်ပြီးတော့ထင်းခဲ့တဲ့ဘန်းချက်ပြန် Ore ဆိုရင်ပဲမရတော့ Onward ပြင်တဲ့ Force Blast ပြန်ပြီးတော့ပြေးလိုက်ရပြီဗျ YF ကိုသူတီးဖို့လိုက်နေတာကျော်တော်တော်လေးနဲ့ position ချုံသွားတယ်ပဲပြောရမယ်ခြုံသားလေးရောက်သွားတဲ့အချိန်မှာတော့ဒါ Gang ရဲ့ Gang ကြီးတစ်ခုနဲ့ပဲကွတ်တီကြာသွားတယ်ပေါ့နော် KR တော့ကျော် City ဖိုင်ဆိုင်သွားတယ်ဗျာ Gang နေတဲ့ဒီပွဲတွေမှာတော့ဒါ War Cry နဲ့ထွက်လာတယ်ပြောရရင်ကျော် 3 consecutive damage ရှိရတယ် increase damage မြန် damage ပိုပေးနိုင်မယ်အနေထားပေါ့နော်အဲ့တော့အားလီမှာသူ first item sky bear သာသွားမှလားဆိုရတဲ့အရာလေးစိတ်ဝင်စားဖို့ကောင်းတယ် sky bear သာသွားမယ်ဆိုရင်ကျော် K ဒီပူများလာလို့ရှိရင်တော့ကျော် Gang နေတဲ့ Theta ဘောကတော့ကျော် SQ လောက်လို့ပူကောင်းနေပေါ့နော်ဆက်တကြည့်ရအောင်ကြည့်ရမယ်။ဟော2မဲလေးတော့ပြန်ခဲထားရည်ရယ်။ P7 level 4တော့ပြန်ရထားတယ်။ဒါပေမဲ့ first star တဲ့နောက်ကပ်ဖို့တော့ခင်းတဲ့လောက်တော့မလွယ်သေးဘူးပေါ့နော်။အဲ့တော့ level 4အသီးသီးပြန်ရနေတဲ့တိုင်းတာတစ်ခုမှာ။အိုးဒါပေမဲ့ death နဲ့ gain နဲ့ဂျားတွေမှာ level ကတော်တော်လေးတော့ကွာနေတယ်။ဒါပေမဲ့ retry ပြန်ပြီးပေးလိုက်ရတဲ့တိုင်းတာတစ်ခုမှာတော့ HUK ထပ်မပေးရဘူးတော့မျောနေတယ်။ Zeddy တစ်ဖက်က let's go ပြေးထင်းထားတယ်။ဟိုးဘက်မှာရှိနေခဲ့တဲ့ YF ကိုပြန်ရခဲ့လို့ပဲ။နောက်တစ်ခံနောက်ကိုပါထပ်လိုက်နေဆိုပေမဲ့ KA နေနဲ့သွေးပြန်ကိုင်းတယ်။ Y နဲ့ပြန်ပြိုက်ဖို့တော့ကြိုးစားတယ်။ဒါပေမဲ့ပြန်ရောက်လာတော့ factor damage တွေဂျားတွေမှာပြုတ်ကပြန်ရခဲ့တယ်ဆိုပေမဲ့လေဒီဘက်မကင်နောက်တော့ like a box ပြန်လိုက်လာတဲ့အနေထားတစ်ခုမှာတော့ဘယ်တက်ပြန် fall အောင်မဲ့ဗျာဘယ်တက်တော်တော်လေးတော့ကြာသွားတယ်ဗျာဒီကပြန်ပေးလိုက်ရတယ်ဒီဘက်ဘက်မှာတော့ကျော် talent နဲ့ key နဲ့ပြန် trade လိုက်ရတယ်ရဆိုတော့ now တော့ကျော်ဒီဘက်မှာ Falcon eSport ဘက်ကိုပြန်ရောက်သွားရေပေါ့နော်အဓိက Ryan Mee နေနဲ့ပြပြထောင်းတဲ့ကိစ္စတစ်ခုတော့ Mythic စီတေးချာဖို့3ထားမှတော့ရမယ်ဗျာအဲ့တော့မှဒါ match man နေတော့မပါသေးဘူးပေါ့နော်ဒီ 4v4 တောင်မှဘက်တီးရအားလီမာနေတော့ jam နေရဆိုတော့နောက်ပိုင်းပူ jam ပဲပူ jam ပဲနောက်ပိုင်း jam ပဲဒီဒီโอ้ဒီနားမှာ blonde လေးဆိုး blonde လေးချရနေတယ်ကျွန်တော် kidney ကို live ဖြင်းနေအဓိကကကျွန်တော်ဒီ medina ပါနေတဲ့အခြေအနေမှာသွားပြီးတော့ map top ပြီးတော့ဖိုင်ပို့ပြီးတော့ကျွန်တော် mythic scene နဲ့ပို့လုံးလို့ပို့ကောင်းတယ်ပေါ့နော်တစ်ဖက်ကတော့ကျွန်တော်ဒီ power meter immune ထားလို့ရပြီမယ် zd ရဲ့ mobile data ကတော့လည်းပို့ပြီးတော့မြင်မားပါလိမ့်နေ pressure dash ဒီပေးတိုင်းနေပဲကျွန်တော် video ကို pressure ပေးလိုက်တယ်ဗျာ dash နေနေအောက်ကဒီသူ့ရဲ့ line လေးပြေးမှသူ့ရဲ့ဒီ damage ကပူချမ်းနိုင်နေပဲအနေထားဆိုဒီကျွန်သွားလို့တော့မရအောင်တော့အလဲမှာတော့Justin နဲ့21ထိန်းထားပြီးရယ်အตาရပဲသူ့ကိုဝင်လုံးမို့တော့ကလည်းမလွယ်ဘူးဆိုတော့အဲ့တော့အပေါ်မှာရှိနေကြတဲ့ဘင်းနီကိုပြန်ချုံမှုအတွက်ပြန်ကြည့်ရယ်ဆိုပေမဲ့လည်းအရန်ဝင်လုံးမို့တော့ကတော့မလွယ်သေးဘူးပေါ့နော်ဘင်းနီကိုရိုင်းကလည်း level 5မနေတဲ့ level တစ်ခုနဲ့ဘယ်နဲ့ spare အစ AC ပဲဆိုကြလीနော်ပုံမှန်လေးကျွန်တော် crowd control မှာပါလဲပါတယ်ပေါ့နော်အဲ့တော့ purify ရှိနေတဲ့ timing လीဆိုပို့ပြီးတော့စိုးတယ်ဗျခံရအဲ့တော့ဟိုမှာ minion wave priority ထားပြီးရှင်းသွားတယ်ဆိုတော့ mythic scene နေနဲ့အပေါ်လိမ့်သွားကန်းတဲ့အရာလေးနည်းနည်းတော့ခက်ခဲသွားတယ်ဗျအဲ့တော့မကြခင်ချိန်တွင်းမှာတော့ကျွန်တော် 25 second လောက်နေလို့ရှိရင် target ပေါ်လာတော့မယ်ဒီတစ်ခေါက် target 5မှာကျွန်တော် goal line နိုင်လား join မလားတော့မသိဘူးအပေါ်လိမ့်မှာပေါ်နေတဲ့အနေထားဆိုတော့ကဲလောလောဆယ်တော့ဒီအောက်မှာရှိနေခဲ့တဲ့ไรเมดกองบ่เนาะทัดทีโบดตอจูก็จ้าနေတယ်ဒါပေမဲ့အထင်တော့တော့မလွယ်ဘူးဗောနော်ဒီไรเมดကိုပြိုးတော့ကသူ့မှာဘန်ချန်နေ ready ရှိနေတယ်နေတာခုမှာတန်တာဘတ်ပါထပ်ပြီးပြီးလာပြီဆိုတော့ကြာတယ်အဲ့တော့နောက်ပိုင်းဘက်တေတွေကြာဩလောလော KX တကောင်ပြန်ပြီးတော့ပဲထိန်းခဲရတယ်ထူမန်ဆန်လေးပြန်ပြီးထားတယ်ဘက်ကဒမ်မီပါမလာလို့ပြပါလာလိုက်မယ်ဆိုရင်အိမ်ထဲမှာနှစ်ကောင်လုံးပြန်ပြီးတော့ဗောနော်သူရဲ့ passive တွေနည်းနည်း HP တွေပေးရဖို့တော့ရာခိုင်နှုန်းတော့များသွားရယ်ဗောနော်ဒီကနည်းနည်းတော့ကြာသွားရယ်ဂျာတွေကတော့ပြန်တော့စတော့ဖတ်နေပြီအပီ7ကိုပြန်စောင့်နေပုံမှာ dash win line pressure can't beat the yf နောက်တော့ပြန် fall တယ် promo ပုံပြောင်းလာတယ် vanger နဲ့တိုးလာပြီ force ပျက်တောင်းနေဗျ yf ကိုပြေးဝင်တယ် mechanic နဲ့ object ကယူထားလို့လိုက်ပြီးတော့ကုန်နေတော့မယ် dash only y နဲ့ a9 နဲ့ like a ball the champ ကြောက်ကြွားရယ်ဗျ double kill ဒီမှာ can all တော့အဲ့လို
D CP ပါလာပြီးတော့ join distraction နဲ့ kid ace က 1 hp နဲ့တော့လွတ်မြောက်သွားတဲ့အချိန်မှာတော့ gas သုံးတဲ့ triple kill maniacs ကိုပါကျွန်တော် cannon နဲ့တော့သိမ်းပိုက်သွားခဲ့ရင်လည်း white out ကိုတော့ mythicy စတင်သိမ်းပိုက်ခဲ့ပါပြီပထမဦးဆုံးမတစီနေနေကတော့ဒါ minions ကိုတော့ပိုင်ဆိုင်သွားခဲ့ပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ M6 qualifier match ရဲ့ပထမဆုံး minions လေးတော့ပြောရမှာဒါမရှိမှာတော့ minions တိတ်တော့ရတော့ရရတော့ရတယ်เนาะဒါပေမဲ့ဒီ roger နဲ့ရတာအဲပထမဆုံးပါเนาะအဲ့တော့ပထမဆုံး minions လေးကိုတော့မတစီနေနဲ့စပြီးတော့ပဲပိုင်ဆိုင်ခဲ့ပြီဖြစ်ပါတယ်အဲ့တော့အိမ်တော့မှာတော့နောက်ထပ်ချင်ရှိနေတဲ့ဒီ game 2လေးမှာပါဆက်လက်ပြီးတော့ပဲเนาะအသုံးသက်သွားနိုင်မလားဆိုတော့ထိတ်ကြည့်ရမယ်ဗျเนาะဒီကကျွန်တော်တဖက်က life force ထားတဲ့ယာရီကပုံ damage ကြီးဖြစ်နေတယ်မှာသူလေးကချက်ချက်ချက်တင်းပြီးစိမ့်စိမ့်လာတာပေါ့เนาะ finishing ball ကတော့ကျွန်တော် can နဲ့လုံသွားတယ် KD က9အောင်ထိပါရောင်းသွားတယ်ဗျ can နဲ့အဲ့တော့ကျွန်တော်နောက်ပိုင်း minute ဒီပိုင်းမှာကျွန်တော် can ကိုရအောင်တတ်နိုင်မှတော့ရမယ်မောင်ရေကျွန်တော်သူ့စီကထွက်လာမယ် damage output ကတော်တော်များနေပြီပေါ့အားလင်းကိန်းတော့ dash ကကန်တဲ့ level 20လောက်တိတော့တာခဲ့တယ်ပေါ့နော်ဒါပေမဲ့ဘာတွေဖြစ်သွားလဲတော့မသိဘူးဗျာတာတဲ့နှစ်ချိန်အတွင်းမှာတော်တော်လေးတော့ပြောင်းလဲသွားတယ်ဒီကန် damage တွေကြားထဲမှာ dash ကိုယ်တိုင်ပြန်ချသွားတယ်သူတို့နှစ်ကောင်ကြားထဲမှာကန်ပြန်တာသွားတဲ့အနေအထားမျိုးတွေပြန်ဖြစ်သွားခဲ့တယ်ဆိုတော့ကြလေအဲ့တော့နောက်ပိုင်းပေါ်လာတော့မဲ့ဒါတာတဲ့အချိန်တွေမျိုးတွေမှာဆိုရင်တော့ Falcon eSport တို့အနေနဲ့တော်တော်ထိတ်ထိတ်လေးဆော့ရမယ်ဗျာနော်ဒီချိန်တော့ Matic C နဲ့ Falcon နဲ့အမပြန်ပြန်ပြီးကြည့်ရမယ်ဆိုဂိမ်းဝဂိမ်းတူးမှာတင်းပေါ်အားစားနေနေတခုလောက်တော့နည်းနည်းကွာနေလို့တော့ခံစားရဟုတ်တယ်ကျွန်တော်ခုနကတော့ team fight တွေမှာလေသူတို့ YF ကိုသွားအိမ်နေ YF ရဲ့ကျွန်တော်ဘိတ်တွေထဲမှာပါဝါရီလို့မြင်မိရပြအခုလို့ဆိုကျွန်တော် team fight ကိုကျိုးလိုက် city link နေပါကျွန်တော်ပြန်တော့ရှောင်းသားလေးပြနောက်မှာတော့ကျွန်တော် over fire ချက်မှာ KD ကျွန်တော်စိတ်နေတော့ barricade ကာနာတွေလိုက်ပြီးတော့ပြင်နေတော့မဲ့ wolf on light ချုပ်ကိုကျိုးလိုက်မယ်တော့180နဲ့လွတ်မြောက်သွားလေးပြအဲ number page 7မှာတတ်ထင်းပြီ page 7လွတ်ဖို့လမ်းတော့မရှိဘူးညာလေးကြီးမှာပြန်ပြီးတော့ရောက်နေခဲ့တာဗျာနော်အဲ့တော့ page 7ပြန်ပြီးတော့ down သွားပြီဘယ်တဲ့ဒီကမှ city ကိုပြန်ရောက်ဖို့တော့ကျိုးသားနေတော့ကန်လည်းပြန်ပြီးတော့တောက်လျှောက် UK တွေ trade ထားနိုင်ခဲ့ပါတယ်မိုးသားကဒီပါထိရသွားပြီအဲ့တော့မှထိရမဲ့တာဝါပိုတန်တယ်ပေါ့နော် second challenge ကြီးပါပြန်ပြီးတော့ရလိုက်သေးရဲ့ဆိုတော့ကျွန်တော်ဒီကန်အဲ့တော့တကယ် on fire ပဲ KD CO2 adjust ရနေကျွန်တော်တော်တော်လေးအဆင်ပြေနေတဲ့အနေထားပြကျွန်တော်ဒါ kid ace တွေနဲ့ကျွန်တော်ဒါပြန်လိုက်ထောက်ဖို့တော့ကြိုးစားရပြီလိုက်ပြီးတော့နှောက်ရှက်နေတော့မယ်ဒီဖက်မှာတော့ကျွန်တော် dash တွေနဲ့ခွင့်ကောင်းယူပြီးတော့မယ်ကျွန်တော်ဒီတာတွေရအောင်လို့ယူပေးသွားသေးတယ် dash တွေရှိနေရင်တော့နည်းနည်းလွတ်နိုင်မယ် retribution power တွေတစ်ချက်ချင်းစီလိုက်လောနေရအဲ့ကျွန်တော် family ကအလပါသုံးသွားနေပြီ goal like KD ပါရရှိသွားတယ်ဗျ brigade card ရမယ်တော့နောက်က follow damage တွေထပ်တော့မပေးတော့ပါဘူး mythic ပြန်တော့ပေါ်ပါပြီကောင်းလိုက်တဲ့ဖလစ်ကရှက်တာလေးပြန်နော်လုံးဝ YF နေနေတော့သူရဲ့ edit ကိုတော့တကယ်အလပဆုံးပြန်ပြီးတော့အသုံးပြနေရပဲဖြစ်ပါလေနော်အဲ့တော့အဲ့တော့မှရှိနေခဲ့တဲ့ဒီ one ဒီ can ရဲ့ like a box တွေကလည်းတောက်လျှောက်ကိုဝင်နေနော်အော် dash နေနေတော့တာတာတယ်လေးတော့ပြန်ရလိုက်တယ်ဆိုပေမဲ့သူကိုယ်လည်း hero key ပြန်ပေးလိုက်ရတော့လောက်ဝက်တွေကတောက်လျှောက်ပဲ matrix ကိုပေးနေရပြန်ပြီဗျ9မိနစ်မှာလောက်ဝက် 4k ကျော်ကြီးတော်တော်လေးတော့များတဲ့ပမာဏတစ်ခုပြ game 1လည်းရှုံးသားလို့ခုလိုမျိုး game 2မှာလည်းပြန်ပြီးတော့ defend ရတော့မယ်ဆိုရင်အနေထားကိုရင်ဆိုင်ရမယ် fake e-sport အနေနဲ့နောက်ဆုံးချိန်နောက်ဆုံးအခါတွေမှာဘာဒီမဲ့ဆက်လက်ပြီးလုပ်ပြသွားနိုင်မလဲဆက်လက်ပြီးကြည့်ရပါမယ်။ဘယ်ဦးတော့အခုဆိုရင်ကျွန်တော်တို့ map control point နဲ့မှာကျွန်တော် city နဲ့ yf ကရှေ့မှာခေါင်းတိုးနေကြ yf ကိုတတ်ဖို့ဆိုတာထက် yf မှာ prime off ပေါင်ရှိရင်လည်းပို့ပြီးရှုပ်တယ်လို့မျိုးဒီဘက်မှာကျွန်တော်ဒီ city ရဲ့ကျွန်တော်ဒီ wins တွေပါရှိနေတဲ့အချိန်မှာ yf ကတော်တော် sk ဖြစ်ဖို့ chance များရတယ်ပေါ့နော်။အဲ့တော့အားလီမှာတော့ဒါဘိုင်းတစ်တီမှာတော့တော်တော်ရိုင်မစ်စပြီးတော့တာခဲ့တယ်ဆိုပေမဲ့ team fight ဘိုင်းမှာကျတော့ YF ရဲ့ edit ကပို့ပြီးတော့ကောင်းနေတယ်သူရှက်တာလေးတပို့ပြီးဖမ်းပြီးတာလည်းပို့ကောင်းနေတယ်ဒါပေမဲ့ hero ရတော့ 4B ရဲ့လည်းပြန်တော့ TP ပါတယ်ဘတ်တန်တိုင်းမှာလည်းရိုင်မစ်တကယ်ကိုပြန် TP ရဲ့ဆိုပေမဲ့ရိုင်မစ်နောက်ကိုထက်လိုက်လာမယ်ဘတ်တန်စပယ်ထက်မရှိနိုင်ဘူးထက်မရှိခဲ့ဘူးပေါ့နော်ဘီနီကလည်းဒီချိန်မှာကောင်းတိုးဖို့ကလည်းအရင်မလွယ်နေသေးတယ်လည်းတရားဟုတ်ဆိုတော့တော်တော်လေးတိုင်ပတ်နေအခုလဲကျတော့ primer form ပြောင်းသွားရပြီ kinetic ကိုတော့ပြန်ပြီးတော့မေးနေတာရှင်းမှာပြောလို့ပဲကျတော့ YF ကဘေးတွေဘေးတွေဆိုတော့ကျတော့ video ရဲ့ win ရှိနေတဲ့အချိန်မှာချိန်ပြီး win လေးစီးပြီးအနောက်ကိုတတရားလိုက်သွားအောင်မယ်ဘယ်လက်စပယ်ပြီးသွားတဲ့အချိန်မှာ mythic စီးဘက်ကဝင်ပြီးတော့ finishing လုပ်ရုံပဲဗျဒီချိန်ဒီမှာ can your zippy wall စီမှာ damage ကတော်တော်များနေပြီဟုတ်တယ်နော်အဲ့တော့ဒီလက်ရှိမှာ KH နဲ့ City နဲ့အလုံးလုံးပုံအပိုင်းတစ်ခုမှလည်း City ကပို့ပြီးတော့ပူတာနေလို့တော့ပြောရမှာပဲဗျာနော်ဒီဘက်က KH ကလည်းအကောင်းဆုံးသူ့ရဲ့ wall တွေ wine chain နေတော့ပြတ်တိုက်ပြီးရဲဆိုပေမဲ့ City ရဲ့ cover ပေးမှုတွေက Matic တို့ပို့ပြီးတော့အဆင်ပြေနေတယ်အဲ့လိုကြောင့် Matic ရဲ့ tempo မှာပို့ပြီးတော့အကောင်းတယ်လို့ပဲပြောရမှာပဲနော် Fable eSport ဘက်မှာတော့ Vini ရော speed ပြန်ပေးထားတယ်ဗျာနော် Vini damage ကိုပြန်ပြီးတော့စောင့်မြော်ရအောင်ပါဗျာ Dance နဲ့အော်ခုတော့လေ KH ကို Q ဝီဒီ position ချုံနေချင်တော့ wine နဲ့ Sony wine လောက်ပို့ကြိုးစားရဗျာ Cyclone မျိုးပဲပြန်ထွက်လာမယ်ဂျားထဲမှာမလွယ်တော့ဘူး5v1 အနေထားတစ်ခုမှာတော့ KH ကတော့ရှင်းခံလိုက်ရပြီဗျာ OK အဲ့တော့ KH non position နည်းနည်းလေးတော့ပြန်ပြီးချုံသွားရင်းနဲ့ပဲ UK ထပ်ပြီးတော့ပေးလိုက်ရပြီ Fake eSport အနေနဲ့ဒီ game 2မှာသူတို့ကိုယ်တိုင်ပြန်တီးမယ်ဆိုတဲ့ threat နဲ့ပြန်ထွက်လာခဲ့တယ်ဆိုပေမဲ့တီးဝင်မရခဲ့ဘူးပေါ့နော်အဲ့နောက်မှာတော့နောက်တဲ့ဒီ game ကိုပါဆက်လက်ပြီးတော့ပေးဆက်ရဖို့အတွက်ရာခိုင်နှုန်းတော့များနေခဲ့ပြီပေါ့နော် Falcon eSport အနေနဲ့ကတော့နောက်တတိ lot တစ်ချိန်မှာဆက်လက်ပြီးပေးဆက်လိုက်ရပြီ Total 10 round မှာလည်း 6k နီးပါးလောက်ဒီကွာနေခဲ့ပြီဆိုတော့ Falcon eSport ဘယ်လိုမျိုးပြန်ချပြနိုင်အောင်လဲထပ်ပြီးကြည့်ရပါဦးမယ် Fan နဲ့လုတဲ့ဘိုင်းမှာတော့ Falcon ဘက်မှာတော့ကျွန်တော်မျောလေးချက်လို့ရှိသေးတယ်ဗျာချားရှေကျွန်တော်တစ်ဖက်ကကလက်စီယာခဲတာဆိုတော့ combo တစ်ပေါက်ကိုပဲကျွန်တော်ကြည့်ရမှာပဲကျွန်တော်တစ်ဖက်မှာဒီအရင်ဂျုံလာလို့ရှိရင် barricade စာတွေမှာမိသွားလို့ရှိရင် and မ
များနိုင်နေပေါ့နော်ကျွန်တော်အဲ့ဒီချက်မှာတော့ Fagon Esports မှာမျှော်လင့်ချက်လို့ရှိရင် Pressure Dash ပြီးတော့ရပြောင်းဆိုတော့မှကျွန်တော် Battle ပတ်လိုက်သေးတယ်ဆိုရင် Fly ပြီးမယ်နောက်တော့ပြန် Follow up ICD နေနဲ့နော်ဒါ Dash ရဲ့ Fragile Damage ကလည်းနည်းတော့မနည်းဘူးနော်ပြန်တော့ပြထားသေးတယ် Hand Strike မှာနောက်တစ်ခါ Plastic ပါညာပြီးထားတယ်ဆိုတော့ကြာလေ Damage ကတော့မနည်းပါဘူးဒါပေမဲ့ Roger ရဲ့ Item 3ချောင်းနောက်တစ်ချောင်းတော့တဲနေပြီ Endless Battle ဒီမှာတက်တဲနေပြီဆိုတော့ Roger ကတော့ပို့ပြီး Item တွေတော့များတယ်အဲ့တော့ First Law နဲ့ Two Second Law နေကိုထည့်ယူဖို့တော့ကြိုးစားနေပဲဖြစ်ပါတယ် Mega Lane နေဒီမှာထည့်ရသွားနိုင်မလားထည့်ကြည့်ရပါမယ် Mega Deep Push ဖို့တော့မလိုတော့မလိုလား Turret ရှိပဲသူတို့ချုပ်ပြီးတော့ CP တော့ရှင်လို့ရမယ်ထင်ပါတယ်ဟောကျွန်တော်စစ်တောင်းတက်လိုက်ပြီးတော့ဒီဘေးကြီးကာနာလေကျွန်တော်လည်းခဲပြီးတော့ပြာနောက်မှာကျွန်တော်ပြန်ဝင်လာ Justin Time မှာ Dominator Descent တော့ချလိုက်မယ် Skip Error ပြီးသွားပြီတော့ကျွန်တော်ဒီနားမှာပဲတစ်ဖက်က Fagon Esports နဲ့ပြက်ရှင်းသွားပါသေးတယ်ဖက်ဒီဘက်မှာ PA 7နေတော့ Flick ကတွေရောသူ Passive တွေရောပြန်ပြီးတော့ပေးလိုက်ရတော့ပြောလို့တော့မကောင်းဘူးเนาะနှစ်မျိုးဘူးတော့ကောင်းတယ်ပြာတော့တစ်ဖက်မှာတော့ Low Wave ကတော့ Magashie ကြီးဟိုတော့ဒါဖြတ်တော့ဖြတ်သွားနိုင်တယ်ဘာလို့ Top Lane ရဲ့ Mega ကိုလည်းတော်တော်လေးသွေးရှော့ပေးထားနိုင်ခဲ့ပါတယ် First Law နဲ့အတူတော့ Second Tower အားလုံးရရှိသွားတဲ့ Mighty C နေတော့နောက်ကတော်တော်ကြီးကိုတာသွားရင်းနဲ့ပဲနောက်တော့ပွဲချင်းနေမှာဆက်လက်ပြီးဖိဖို့တော့ရခိုင်တို့တော့များလေး Speed ရနဲ့ဝင်လာပြီးပြင်းနေတောက်ကကနဲ့ရှက်တာဖက်ပြီးဝိုင်းရထထိန်းထားပြီး Second Game City လုံးဝကွက်တိ Like a Ball ဆက်ပြီးဝင်လာရင်းနဲ့ပဲ Justin Damage စီဂျားထဲမှာ Fagon Esports တသိန်းလုံးနောက်ကိုပြန် Fall လိုက်ရတာဗျာတကောင်းမှ Hiroki မပေးလိုက်ရတော့တကယ်ကိုကန်ကောင်းပါတယ်ဘီနေနဲ့ Position ချုံတဲ့အချိန်မှာ Disruption ကွက်တိမှန်သွားတယ်ဗျာတသိန်းလုံးဝိုင်းပြီးတော့ဘင်းညိုးတော့ Baby စပေးသွားတယ်ပေါ့နော်အဲ့တော့တကောင်းမှတော့မကြဘဲနဲ့ပဲနောက်ကိုတော့ပြန် Fall Back သွားပါတယ်အဲ့တော့ Minion Wave ပြေတော့ First Motion မလောက်တာတော့ပူကောင်းနေမှာပါ Mythic Scene နေနေ Fagon Esports နေနဲ့တော့ကျွန်တော်ဒါအရင်ကြီးလေးအရှိကိုတက်မရှင်းအောင် Minion Wave တွေသူတို့နေနေဒါစုစုပြီးမှစားပြီးတော့ပဲကျွန်တော် Venue ဝဲပြန်ကျွေးမယ်ထင်ပါတယ်။မျှော်ပြီးတော့စားတော့မှတော့ရမယ်ဗျာ။ Dash နေနေရလေကျွန်တော် Item ထွက်လာဖို့လိုအပ်တယ်။နောက်ပိုင်း Dash က Item ဆုံလာလို့ရှိရင်တစ်ဖက်ကကျွန်တော် ZD နေနဲ့ဒီခုလိုမျိုးကြီးအရင်ကြီးကျွန်တော်အရှိမှကျွန်တော်သွားပြီးနေလို့မရဘူးပေါ့နော်။ခုနကပြောလို့မျိုး Dash Fracture ပေးသွားလို့ရှိရင်တန်ပြီးတော့ပြတ်သွားနိုင်ပါတယ်။ဟုတ်တယ်။အဲ့တော့ CP ထပ်ပြီးတော့လဲmagic blade ဘာညာထပ်ပြီးတော့ထွက်လာပြီဆိုတော့ defense and damage ဘာညာတွေကိုတကောင်နည်းနည်းတော့ခံလာနိုင်မယ်เนาะပြီးတော့ဒီဘက်မှာ can နေနဲ့လည်း ns battery ဘာညာပြီးလာပြီဆိုတော့သူလည်းတော်တော်လေးလဲเนาะ spare တွေတုံးလို့ကောင်းတယ် like a boss ကလည်း damage ပို့ထွက်လာဖို့အတွက်ရှိနေပြီဆိုတော့ကြာလေ dash ရဲ့နောက်ပိုင်း damage တွေကပို့ပြီးတော့တိကျဖို့တော့ပို့လိုအပ်လာပြီလို့ပြောရမှာဒီတကောင် low battery က falcon ဖြတ်ဆိုင်တော့မထင်နေပြဒီတိုင်းဆိုရင်တော့သူတို့အနေနဲ့ကျွန်တော် low end နေတဲ့ family နေတော့ bin ni ပေးတာ level 13ရောက်လာပြီပေါ့နော်ကျွန်တော်ဖက်မှာ cp နဲ့လေ level 22ပဲဆိုတော့ဒီတကောင် low battery တော့သွားပြီးဆိုင်လောက်တယ် falcon esport နေနဲ့ပြီးတော့ mega မပေးရတဲ့အချိန်ဒီမှာသူတို့အတွက် chance တစ်ခုကတော့ကျွန်တော်ဒီအချိန်ကြီးကအကောင်းဆုံးဆိုင်ဖို့အခွင့်ရေးပဲဟုတ်တယ် second lot tap ဒီတိုင်းပလိန်ကြီးပေးလိုက်ရမှာတော့ပြောလို့မကောင်းတော့ဒါပေမဲ့လောလောဆယ် kh တကောဒီဘက်ကစီဒီ flying ပေးတာဒီ damage နဲ့အတူပဲနော်ဒီကောင်လို့ဂျားတယ်နည်းနည်းဝင်သွားတယ်လို့ပဲပြောရမှာပဲနော်ဒီကသူတို့ position ယူဖို့ကျွန်တော်ဒါစူးစမ်းနေတဲ့အချိန်မှာကတစ်ဖက်ကတော့ကျွန်တော် KR ဖို့အတွက်စူးစမ်းလိုက်တာဗျာအဲ့တော့ KD ကတော့ကျွန်တော်အရင်ရှင်းရန်လာရတယ် rebound time second 20ကျော်လောက်မှာတော့ mythic c ဘက်ကဒီဘက်မှာ position ယူခွင့်ရောပြီးတော့ law ယူခွင့်ရောပို့ပြီးအချိန်ကြီးကောင်းသွားပြီလို့ပြောလို့ရပါတယ် second လောက်မှာမှနော်လုံးဝဖြည့်ရှင်းရပါမယ်ဆိုမှ second လောက်မှာမဖြည့်ရှင်းနိုင်နဲ့ဇပီတိတယ်နော်ခမမီမှာတော့ဆော်ထားတယ်ဘဲဟိုတော့ထင်းတလောက်တော့နော်တီးဖို့တော့လဲမလဲဘူးနော်နော်ဒီ PA ကျတော့အိုင်နာမှာတော့အကွက်မြင်မြင်ပဲ distraction ကိုကွက်တိထိုးဝေးသွားတာဗျာအဲ့တော့တချင်းလိုမဲ့ city ဝင်းစီပါရှိနေတဲ့အချိန်မှာတော့လုံးဝအဲ့အရှိမမက်တက်ပါရက်ပေးနေရဗျာနော်ပေါ်လေးဟိုအဖက်ဘက်ကစနော်တာနေရဆိုရဲ့အနေထားတစ်ခုပါတော့ game queue လဲမတ်တစီဖြစ်ဖို့တော့ကတော့เนาะလုံးဝ80 80ရာခိုင်လုံးလောက်တော့တေးကြသွားပြီဗျနောက်တစ် second lot ပါအဲထပ်ပြီးတော့เนาะကျွန်တော် sorry ဒီအဲ lot တွေပါထပ်ပြီးရရှိထားတဲ့အနေထားတစ်ခုမှာတော့เนาะဒီ lot နဲ့တကိုင်းဖြတ်ဖို့တော့များရဲ့ဒီများရဲ့တော့ position နည်းနည်းကျွန်နေ cyclone နေပြီးတော့ပြန်တော့ထွက်လာတယ် GP win နေချင်တော့ပြန်ထွက်လာသေးတယ်မဲ့ Justin တကောင်အဆုံးတက်ခံလိုက်ရပြီ 4v5 တော့ပြန်ဖြစ်သွားပြီဗျာဒီမှာမှလေကျွန်တော် Justin KD နဲ့ပေါင်းပြီးတော့ wide တော့ရှင်းနေပြီကန်ဦးအဆုံးတက်ခံလိုက်ရလို့ shut down game ပါပေးလိုက်ရ boundary ပါပေးလိုက်ရပြီအောက်မှာ GP နဲ့ပြန်ပြီးရှင်းဖို့တော့လုံးနေပြန် revenge kick out ဖို့တော့ KD ကတော့ပြန်ပြီးတော့ sacrifice လိုက်ရဒီမှာ Justin ကတော့ပြန်ပြီး4 of 4နေရပြီ။ချိန်ထဲမှာပဲချိန်ထဲ3ရောက်ပြီ။လောပြန်ကာနေတာဆိုတော့ Falcon Esports တို့ကတော့ defense တစ်ခုကတော့တော်တော်အဆင်ပြေသွားပြီလို့ပြောလို့ရပြီ။ Dash ကခုချိန်ထိမတင်သေးဘူး။ပပြင်းနေတော့မယ်ဗျာ။အဲ့တော့မှ Dash လွတ်သွားရင်တော့ပိုကောင်းတယ်။ဒီဘက်မှာ Low လည်းဆက်လက်ပြီးတော့ပဲ Falcon Esports အနေနဲ့ထပ်ပြီးတော့ဒါ defend ထားနိုင်နေရဆိုတော့ကြာလေ။အဲ့တော့ဒါပေမဲ့မလွတ်လောက်တော့လို့တင်နေပြီနော်။ဒီဘက်မှာလည်း City ထပ်ပြီးတော့ Flying Stand ပေးဦးမှာ။နောက်မှလည်း YF ကထပ်ပြီးရှိနေဦးမှာဆိုလုံးဦးမှာလားလုံးဦးမှာလား။အေးကူတော့ကူပေးလိုက်တယ်ဗျာ။ Thank you ပါ Zippy လို့တော့ပြောပေးရမလို့ပဲ။Oh my god Dustin နဲ့တော့ကျွန်တော်တို့သူ့ရဲ့လှည့်လာမှုအရာတခုကတော့အောင်မြင်သွားတယ်ပဲပြောရမယ်အဲ့တော့ Dust ကလှည့်လာမှုဘိုင်းမှာတော့တော်တော်လေးကျွမ်းကျင်တဲ့ပုံစံပဲဗျာကျွန်တော်တို့ဒကွင်းလုံးပတ်ပြီးတော့မှပဲကျွန်တော်ပြန်ပြီးတော့ထွက်လာခဲ့ပါတယ်အဲ့တော့တကယ်ကိုကောင်းမွန်တဲ့ကျွန်တော်လောရက်တခုကိုလှုပ်ခဲ့တာဗျာအဲ့တော့ Falcon Esports နဲ့ဒီချိန်မှာ Mega တလင်းပေးလိုက်ရတယ် Defense တခုကလည်းသူတို့ပပနဲ့နဲ့ပဲကျွန်တော်ဒါရတဲ့ရတိုက်တဲ့ကောင်တွေကိုလည်းရလိုက်တယ်ပြီးတော့ရလိုက်တာကန်ကိုရလိုက်တာဆိုတော့ Boundary ပါရလိုက်တာဗျာဟုတ်တယ်အဲ့တော့တကယ်ကိုတော့ကောင်းတဲ့ Hyuki တကောင်ကိုပြန်လည်ပြီးတော့ပဲ Fagon Esports အနေနဲ့တိမ့်မိုက်ထားနိုင်နေဆိုရဲ့အနေထားတစ်ခုမှာအဲပြန်လည်ပြီးတော့ပေါ့တော့ defense လေးတွေဘာလေးတွေညာလေးတွေပြန်ပြီးတော့ပြတ်တာပြီးတော့ပဲ defense အနိုင်လေးတွေဘာလေးပြင်ရသွားနိုင်ဦးမလား why shout shout နေတယ်ဘယ်ကောင်ကြီးဖို့လဲသူချစ်ချစ်နေတယ် blue buddy ဘာလေးလက်ထပ်ပြတော့မပေးခြင်းဘူးအနိုင်အနိုင်တောက်ချောက်ကိုဒါစိုင်သားနေတယ်ဖိကရှက်တာ T
ထပ်ပြီးတော့ထိန်းထားရင်းနဲ့ပဲဝိုင်းချက်မပြောင်းပြုတ်ဒီဘက်မှာဖောင်းပြောင်းထားတယ်ဖက်ချက် damage တွေချုပ်ချက်ကနေ damage တွေကြားထဲမှာစပြီးတော့ပဲ KA စကြတယ်ဗျာဖက်ကို e-sport အနေနဲ့ပြန်ချဖို့တော့ကြိုးစားတယ်ဘတ်တယ်တိုင်းစီဘတ်တယ်တိုင်းစီမှာ damage ပြန်မလောက်တော့ကြလေဘလို့မပြန်ချလို့မရဘူးဗျာဒီတစ်ခါတော့ကျွန်တော် minion wave ကထချင်းတော့တွန်းနေသေးတယ်ဒါပေမဲ့မင်းမှာပြန်ရှင်းအောင်မှာဆိုတော့အတုံးအောင်နဲ့ defensive လုပ်လို့တော့ရားနေသေးတယ်ဗောနော pressure dash တွေပြီးတော့ဆိုတော့ minion wave အပေါ်မှာပြန်ရှင်းနေပေါ့သီးသီးပြန်ပြီးတော့ light လောက်ဖို့တော့လုံးနေသေးတယ်ဗျာကန်နေနဲ့ raw wave ပါပဲထပ်မှန်ပြီးတော့ထည့်ထား minion wave အခုမှပြန်ဆင်းလာမှာဆိုတော့ reborn တိုင်းနဲ့ဆိုရင်စေကုန်နေနဲ့မှီတော့မှီအောင်မယ်မှီတော့မှီသေးတယ်ဗျာညာတော့ရားနိုင်သေးတယ်ဒါပေမဲ့တော့ထပ်ပြီး hugi မပေးရဘူးတော့မျော်လင့်နေဗျာเนาะအဲ့တော့ benny တောက်ချက်ခုန်နိုင်မှတော့ရတော့မယ် dash pressure damage မျောလိုက်တော့ call လိုက်တဲ့ damage တိချားတယ်မှာ jessin ဘာမှလုံးခွင့်မရလိုက်ဘူးဗျာ dash pressure ပေးရတမ်းပြီးတော့ပြတ်သွားတယ်ကျွန်တော်ရှေ့မှာပြောလို့ပဲတစ်ဖက်မှာရှိနေတဲ့ dash က iron သုံလာလို့ရှိရင် pressure dash ဆိုတမ်းပြောင်းနိုင်တယ်ဗျာเนาะခုလိုတော့ကျွန်တော် jessin နေနဲ့ your ultimate dominator dash တော့မှမသုံးလိုက်ရပဲနဲ့ show ရတယ်ဆိုတော့ကျွန်တော် reborn 9 second 20ကျော်လောက်ကတော့ပြန်ပြီးတော့စောင့်ရတော့မယ် falcon e4 ရဲ့ကျွန်တော် response တစ်ခုကတော့တော်တော်လေးကောင်းသွားတယ်ပဲပြောရမယ် game number 2ဖြစ်လာတဲ့အချိန်မှာသူတို့အနေနဲ့အမှားတော့မခံဘူးဗျာကျွန်တော် side လေးကဖြတ်ပြီးတော့တိုက်ပေးထားတယ်ပြန်ပြီး light side မှုတော့ကြိုးစားအောင်ပါပဲ minion wave ကအောက်မှာ push ထားပြီးသားဟောတော့ falcon e4 တကယ်ကိုပြန်ပြီးတော့ comeback ဖို့တော့ကြိုးစားနေရဗျာနောက်တော့ low up နေတဲ့ lord တကြီးဟူပါဆက်လက်ပြီးပြန်လေပြီးယူဖို့တော့ကြိုးစားနေပြီဒီလောက်ပါပြန်ပြီးရရှိသွားရင်တော့ Falcon Esport တကယ်ကိုပြန်ပြီး defend ဖို့အတွက်တကယ်ကိုအနေထားအများကြီးထက်ရသွားမှာပြ KA တောင်းချောက်ကိုနှောက်ထားပေးနေတဲ့ Destiny Damage တွေနဲ့ဒီ Redemption ထက်ရလိုက်တော့တကယ်ကိုကောင်းသွားတယ်ဟိုးဘက်မှာ YF down သွားတယ်လို့နောက်တဲ့ Destiny တွေထက်ရလိုက်နေပြီဘင်းဒီ Damage တွေကြိုင်းမကန့်ဖေးဆုံးသွားလို့နောက်တဲ့ Zippy နောက်ကိုပါထလိုက်နေ Zippy Rhyming က Damage တွေကြားထဲမှာပြန် down သွားတယ်ဗျအဲ့တော့ Jessin ကျန်နေခဲ့တဲ့ Jessin တစ်ကောင်နဲ့ Zippy နှစ်ကောင်နဲ့ဆက်လက်ပြီးလုဖို့တော့ဖြစ်နိုင်ပါမလားအော် Jessinတင်ပြန်လဲပြလိုက်တော့ဘင်းဒီပြန်ဒေါင်းသွားတယ်ဆိုပေမဲ့တပတ်မှာလဲ P7 ပြန်ဖြတ်ထားပြီးတဲ့ Dash တပတ်မှာတကောင်နဲ့ Throw Only ထိုက်ရိုက်ဖို့တချူးစားနေနေပဲကျွန်တော်တို့အားလုံးကို Gain Number 3ကိုဆက်လက်ပြဆွဲခေါ်သွားဖို့တဲ့ Fake Esport Dashချိုးသားနေခဲ့ပြီဖြစ်ပါတယ် Fetch Damage ဝင်လာမလားဇီဒီအကောင်းဆုံးလည်းပြန်ပြီး Defend တယ်သူ Creep ကိုဖျက်ချင်နေစမရဘူး Retreat ဒေါင်းသွားရင်းနေပဲ Gain Number 3ဒါမှမဟုတ်ပြီးတော့ကြည့်ရအောင်ပါပဲဖြစ်ပါတယ်ကမ်ဘတ်ကြီးကတော့ကျွန်တော်တကယ်ကိုကျွစင်ကြီးပါလုံးဝကိုကျွန်တော် Falcon Esport အနေနဲ့ Response တစ်ခုနဲ့ပဲကျွန်တော်အားလုံးတော့ Gate Number 3ကိုပဲခေါ်ဆောင်သွားနိုင်ရဲ့ပဲဖြစ်ပါတယ်